စီဝိတသင်္ခယံမိအသက်တည်ဆုံးနေတဲ့အချိန်အသက်ကုန်ခန်းသွားလို့ဆုံးသက်သွားတဲ့အချိန်လေးမှာပုံညာကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုကဒုက္ခချမ်းသာဖို့အတွက်ပဲအားကိုးရှိတယ်လေငါမှာဒါနကုသိုလ်ရှိတယ်ငါမှာသီလကုသိုလ်ရှိတယ်ငါမှာကမ္မထဘာဝနာတွေပွားများထုတ်တယ်ဘယ်နှစ်ငါကျင့်ထားတယ်ဆိုရင်ငါဘာတွေလှူထားတယ်ဆိုရင်ဒါနကောင်းငါဘယ်လိုသီလတွေစောင့်တည်တယ်ဥပုသ်တွေစောင့်တည်တယ်စသဖြင့်ကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုတွေတေခန္တိကိုတယောက်တည်းသွားရတော့မယ်ဆိုတဲ့အချိန်လေးမှာတကယ်ကိုစိတ်ကျေနပ်စရာကြီးဖြစ်တယ်ဒီလိုဆိုတာနော်အဲ့ဒါကြောင့်မို့အဲ့ဒီအချိန်မှာလူတွေကအားအငယ်ဆုံးပဲအားအငယ်ဆုံးတချို့ဆိုလို့ရှိရင်ဆိုပါစို့ကင်ဆာယောဂါသေတော့မယ်ဆိုတာလူတွေဟာတချို့ကြတော့မသိအောင်ဖုံးထားကြမသိအောင်ဖုံးထားမသိအောင်ဖုံးထားတာကောင်းသလားလို့ဆိုလူမှတတ္တိကိုစတဲ့မွေးထားတနေ့သိမယ်ဆိုတာကိုမွေးထားဒီဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေတောင်မှပဲသေတာကိုရဲရဲဝံ့သိနိုင်အောင်ကြိုးစားထားတာရှိတယ်ဒါကြောင့်မို့မြတ်စွာဘုရားပုံဉ္ဇဉ်ဒုက္ခစီဝိတသင်္ကေကုသိုလ်ကောင်းမှုတွေ